ဒီနေ့ပြမယ်သင်ခန်းစာကျွန်တော်တို့ရေနော်ကျွန်တော်တို့ဒီ site ဆိုင်မှာအမြဲတောင်းတဲ့ဒီ NOV Pagemaker ပေါ့ခုနေ့သက်မှ0ကျွန်တော် install လုပ်နေပါအဲ့တော့ဒီ install လုပ်နေမှာဆိုလို့ရှိရင်ကျွန်တော်တို့တချို့ဒီ software တွေကတစ်ခါတည်းရန်ကြလို့ရှိရင်ချုပ်ကွန်ပျူတာတွေမှာနည်းနည်းကြာပြီးမပေါ်လာတတ်ပါတယ်အဲ့တော့ကျွန်တော်ကြာနေတဲ့အပိုင်းကိုကျွန်တော်စခွင့်မဖမ်းတော့ပါဘူးအဲ့တော့ကျွန်တော်တို့ဒီထဲမှာကျွန်တော်တင်ပြလိုက်တဲ့ file ထဲမှာ serial number ပါမယ် serial number ကိုစခွင့်ထားမယ်ပြီးရင်တော့ဒီ server file ကိုကျွန်တော်တို့နှစ်ချက်နော် left click နဲ့နှစ်ချက် click ပြီးတော့ install လုပ်လို့ရသလို right click နဲ့ထောက်ပြီးတော့ run as ဆိုတဲ့ဥစ္စာကိုနှိပ်ပြီးတော့ install လုပ်လို့ရပါတယ်အဲ့တော့ခဏကြာအောင်ခဏဆောင်ပြီးလိုက်ပါဆောင်ပြီးလိုက်ရင်ကျွန်တော်တို့ဒီလိုမျိုးပေါင်မျိုးတက်လာမှာဖြစ်ပါတယ်ဒီလိုပေါင်မျိုးတက်လာပြီဆိုလို့ချင်းကျွန်တော်တို့နှိပ်တစ်ခါနှိပ်သွားရမှာပဲပြီးတော့နှိပ်ပေါ့ပြီးရင်တော့ကျွန်တော်တို့ဘာသာရွေးမယ်ဘာသာရွေးပြီးနှိပ်နေပြီးရင်တော့ access ဆိုတာနှိပ်ပြီးပြီးရင်တော့ဒီထဲမှာဆိုလို့ချင်းကျွန်တော်တို့ our contact ဆိုတာကျွန်တော်တို့ရေးပြီးမယ်ပြီးရင်တော့နှိပ်ပြီးတော့ဒီမှာဆိုလို့ချင်းကျွန်တော်တို့အကောင်လုံးအမှန်ချက်ပေးမယ်အဲ့တော့တချို့လူတွေကဒီမှာအမှန်ချက်လုံးဝမပေးဘူးအဲ့တော့မှဒီမှာအမှန်ချက်တွေမပေးဒီမှာပါလာတဲ့ function တွေအကောင်လုံးသုံးလို့ရမှာမဟုတ်ပါဘူးအဲ့တော့ဒီမှာအကောင်လုံးအမှန်ချက်ပေးမှာဒီထဲမှာပါလာတဲ့ function တွေကိုအကောင်လုံးသုံးလို့ရမှာပါနော်အဲ့အကောင်လုံးမှန်ချက်ပေးရင်တော့နေပေါ့ဒီမှာတော့ကျွန်တော်တို့ရဲ့ဟိုစားပေါ့ဟိုနာမည်တို့ဖတ်နေတို့လက်နေတို့နော်ကုမ္ပဏီနာမည်တို့ကျွန်တော်ထည့်ရမှာပေါ့အဲ့တော့ကျွန်တော်ထည့်မယ်ကျွန်တော်ကနေပဲအကျိုးလေးရေးထားတဲ့ဥစ္စာကိုပဲကျွန်တော်နာမည်ကိုပဲကျွန်တော်ထည့်မှာပေါ့အဲ့တော့နေမှာလေးအောက်မှာကိုယ့်ရဲ့နာမည်လေးတွေကိုထည့်မယ်ထည့်ပြီးတော့အောက်ကကိုယ့်ရဲ့ကုမ္ပဏီနော်ကုမ္ပဏီဆိုကျွန်တော်ကုမ္ပဏီကတော့မရှိတဲ့အတွက်ကျွန်တော်ကွန်ပျူတာ service ဆိုပြီးတော့ကျွန်တော်ထည့်ထားတယ်နော်အဲ့တော့ဒီကအောက်သားတွေကို copy ယူမယ် copy ကိုကျွန်တော်တို့ keyboard ကနေ control C နဲ့ copy ယူမယ်ပြီးရင် control V နဲ့ကျွန်တော်တို့ထည့်ပေးမယ်အဲ့တော့တစ်ခါတည်းရထည့်လို့မရပါဘူးထည့်လို့မရတဲ့ခါကျတော့ကျွန်တော်ဘာလုပ်မလဲဆိုလို့ချင်းကျွန်တော်တို့ပေါင်းလေးပေးမယ်အသေးတော့ကျွန်တော်ဒီဘက်လေးပို့ထားမှာပေါ့ဗျာပို့ထားမှာကျွန်တော်အလုံးမရတဲ့အတွက်ကျွန်တော်အလုံးမရတဲ့လူတွေကကျွန်တော်တို့ဒီဥစ္စာကိုကျွန်တော်ထည့်မယ်အဲ့တော့1039 1121အဲ့တော့299 2990 775 7586 7586 7388 7388 7545 အပြီးသွားရင်ကျွန်တော်တို့လေနေစတာနှစ်ပြီးရလိုက်ရမှာပြီးတော့ okay အဲ့တော့အပေါ်မှာလည်းကျွန်တော်တို့လေအထည့်လို့လည်းဆိုရင်ကျွန်တော်တို့ရဲ့ဥစ္စာကိုထည့်ပြီးရအဲ့တော့အပေါ်မှာစီနေလို့လားဒီမှာကျွန်တော်တို့အဲ့တော့ကီးကိုရှိအဲ့တော့ကီးမနေတယ်ဆိုတော့ကီးမနေတဲ့အတွက်သူကပေးတော့မဝင်ဘူးနော်အော်ကီးတွေတော့မမှားစေနဲ့ပေါ့ဟုတ်ပါဘာနဲ့ပြန်ဆုံးပါဗျာဘာနဲ့ဆိုတော့ကီးပြန်ထည့်မယ်ဒီနေ့ဒီနော်1039 1121 29
nó thì mà mấy cô shit mà nhà lâu này mà có đâu the cô shit 867 ပြီးတော့နေပေါ့နော်အဲ့တော့သူကခီးမှန်သွားတဲ့အတွက်ကျွန်တော်တို့တွေ okay ပါပြီအဲ့တော့ yes ဆိုတာဖြည့်ပြလိုက်မယ်နောက်ပြလိုက်နော်ခီးထည့်ရတာတော့နည်းနည်းပါးပါးဒုက္ခရောက်တယ်ပြီးတော့နေဘာမှတော့မခောက်ဘူးရှင်းလေးနဲ့ရှုပ်အဲ့တော့ software တွေကတော့ကျွန်တော်တို့တွေတချို့ software တွေကကျွန်တော်တို့ install လုပ်ပြီးတော့ desktop ကိုကျွန်တော်မရောက်တော့ဘူးအဲ့တော့ desktop မရောက်ဆိုတော့ကျွန်တော်တွေ start menu ကနေသွားမယ် all program ကိုနှိပ်မယ်နှိပ်ပြီးလို့ရှိရင်ကျွန်တော်တို့မပေါ်လာဘူးလားမပေါ်လာဘူးဆိုလို့ရင်ကျွန်တော်တို့ software ရဲ့နာမည်ကိုရိုက်ထည့်ရမှာပေါ့တကယ်လို့မှမရိုက်ထည့်တတ်လဲကျွန်တော်တို့ဒီမှာတစ်ခုချင်းလိုက်ရှာလို့ရတယ်အဲ့တော့ Adobe Pagemaker Adobe Pagemaker ကိုကျွန်တော်တို့ API ရိုက်လိုက်တာဒီမှာပေါ်လာမယ်ပြီးရင်ကျွန်တော်တို့တွေ mouse ရောက် right ထောက်ပြီး send to အဲ့ဒါ desktop နှိပ်လိုက်ပါဒါဆိုရင်ရောက်လာမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့တွေအဲ့တော့ဒီထဲမှာပါလာတဲ့ကျွန်တော်တို့ update file ကိုကျွန်တော်တို့ install လုပ်ပေးရမှာဖြစ်ပါတယ်အဲ့တော့ update file ကိုကျွန်တော်တို့ install လုပ်ပေးမှာမဟုတ်ဘူးပြီးရကြာတော့ခဏဆောင်ပေးမယ် Adobe Pagemaker Pagemaker start in program there install waitအဲ့ဒီဥစ္စာကျွန်တော်တို့ကွန်ပျူတာတွေကိုသူတို့ရဲ့နော် software တွေအကုန်လုံးထည့်နေတဲ့ပုံစံကိုပြနေပါခဏဆောင်ပြပါအဲ့တော့ဒီလိုပြသွားပြီဆိုလို့ရှိရင်ခဏဆောင်ပြီပါ3မိနစ်လို့ပေါ်လာပါလိမ့်မယ်အဲ့တော့ပေါ်လာပြီဆိုလို့ရှိရင် update တာဆိုတော့နှိပ်ပေးမယ်
ပြီးရင်တော့ဒီမှာလည်းပြီးရင်ခုနလိုပဲကျွန်တော်စဉ်းစားသွားမယ်ပြီးရင်လည်းပြီးတော့ okay သူက update လုပ်ပြီးကြအောင်ပြောလိုက်မယ်နော်ပြီးသွားရင်တော့ကျွန်တော်တို့လေဘာလုပ်မလဲNLB Pagemaker ကိုချက်ခွင့်ကြည့်အောင်NLB Pagemaker ကိုဖြစ်လာရင်ဒီလိုမျိုးဖြစ်လာလိမ့်မယ်အဲ့တော့ do not register online ဒီ do not ဆိုတာနှိပ်ပြမယ်ကိုလည်းကြည့်နော်အဲ့တော့ဒီပေါက်တွေကိုကျွန်တော်တို့ထောက်ထားလို့ရတယ်ဒါတော့ install လုပ်ပြီးကျွန်တော်ဒီပေါက်တွေကတော့ပေါ်လာမှာပဲနော်ဆိုတော့ကျွန်တော်မလို့ချင်တော့ပေါက်တွေနဲ့ပိတ်ထားလိုက်အခုထားခြင်းတဲ့နေရာထားအဲ့တော့အားလုံးပဲဒီဥစ္စာ install လုပ်တတ်လိမ့်မယ်လို့ပြောနေပါတယ်